ဒီနေ့ကရှင်ပြန်ကစားခဲ့တဲ့ထိုင်းလီဝမ်ပွဲစဉ်တည့်ရက်ပွဲစဉ်တစ်ပွဲဖြစ်အောင်သူရဲ့ဦးထိုင်းထာနေတင်းဟာဘန်ကောက်ယူနိုက်တက်အတင်းရဲ့ပွဲချင်းတစ်လျှောက်ဖိအားပေးကစားခြင်းကိုခံခဲ့ရပါတယ်။ပွဲကစားခြင်းအတွင်းအောင်သူကဘူကန်တွင်းခွင့်တုံးကျင်ရရှိခဲ့ပေမဲ့ဘူဖြစ်ပြောင်းလဲနိုင်ခဲ့ခြင်းတော့မရှိခဲ့ပါဘူး။စူပါပွဲစဉ်မှာအတင်းဖို့အောင်ကောင်းမှန်တော့ပါ